ဒီနေ့အနန္တရာပစ္စည်းကိုသွားခြင်းနဲ့အနန္တရာပစ္စည်းဘုန်းကြီးရဲ့ဇာတ်စာအုပ်မှာဆိုရင်စာမျက်နှာနံပါတ်30မှာရှိပါတယ်စာမျက်နှာနံပါတ်30ကိုဖွင့်ကြည့်ပါဒါမှမဟုတ်ဒီစကရင်ထဲမှာကြည့်ကြည့်ပါဒီအနန္တရာနအန္တရာဆိုတဲ့အန္တရာဆိုတာရှားနမရှိဘူးအကြောင်းနဲ့အကျိုးအကြောင်းတရားနဲ့အကျိုးတရားကြားထဲမှာတခြားတရားရှားမလာဘူးကြားမရှိဘဲနဲ့ကျေစုပြုသွားတယ်ဒါစိတ်တွေစေတသိက်တွေကိုပြောတာပဲစိတ်တရားတစ်ခုစီတစ်ခုစီဖြစ်နေတယ်ဥပ္ပတ္တိပဲဥပ္ပတ္တိပဲဆိုတော့စိတ်တစ်ခုဖြစ်လာရင်ဥပ္ပတ္တိပဲဖြစ်ပြီးပြတ်ဆိုသူကပြတ်သွားတယ်ပြတ်သွားရင်နောက်စိတ်တစ်ခုပေါ်လာပေါ်လာတော့အဲ့ဒီရှေးစိတ်နဲ့နောက်စိတ်ကြားထဲမှာတခြားစိတ်မချလာဘူးတခြားပစ္စည်းတခြားတရားမချလာဘူးဒါကိုအနန္တရာပစ္စည်းခေါ်တာပဲပြီးတော့သူ့ကိုသွားတဲ့အခါကျတော့စိတ်တွေကိုနားလည်ဖို့လိုတာပဲရှေးစိတ်နောက်စိတ်ဖြစ်နေပုံနဲ့အဲ့လိုဆိုတော့ဝီထီပိုင်းနားလည်ဖို့လိုတာဝီထီစိတ်တွေဝီထီစိတ်တွေခြားကြည့်လိုက်လို့ရှိရင်ဝီထီမုတ်တွေလည်းပါတယ်ပေါ့အဲ့ဒါကြောင့်ယေနုကဘုန်းကြီးဒီဝီထိပင်စဒေါရဝီထိကိုချပြဘူးတယ်နောက်တကပဋိသင်္ဍေဝီထိတွေလည်းချပြဘူးတယ်ဒါတော့ခုဒီစာအုပ်ထဲမှာရေးထားတာကပါဠိတော်ဝီဘင်းနေထွက်နိုင်အောင်လို့လိုအပ်သလောက်ဒီဝီထိတွေချပြထားတယ်အဲ့ဒီဝီထိအစဉ်လေးတွေကြည့်ကြည့်ပါအောက်ကဒီစာမျက်နှာနံပါတ်အောက်မှာ30အောက်ဆုံးမှာပင်စဒေါရဝီထိမနောဒေါရဝီထိမေဃဝီထိပလသမပတိဝီထိနိရောဓသမပတိဝီထိဆိုပြီးတော့ဝီထိ၅မျိုးရေးပြထားတယ်ဝီထိကအရေးကြီးတယ်ဒီအနန္တပစ္စည်းမှာဘုရားမဆိုမေဇဒေါရဝီထိဆိုတာမျက်စိနာနာရှာကိုဆိုတဲ့၅ဒေါရဇဂုဒေါရဒေါဒေါရကာဏဒေါရဇေယောဒေါရကာဒေါရဆိုတဲ့၅ဒေါရမှာခင်လာတဲ့အာယုံကိုအာယုံယူပြီးတော့ဖြစ်တဲ့စိတ်တွေအဲ့ဒါကိုပိဇာဒေါရဝီထီလို့ဒီလိုခေါ်မယ်။ဒါတော့မြင်ကြားနှံစားထိပေါ့။အဲ့ဒီစိတ်အစဉ်တွေဖြစ်သွားပေါ့။နောက်တစ်ခါစိတ်ထဲမှာသာတွေးပြီးတော့မနောဒွါရဘဝင်စိတ်ဆိုတဲ့မနောဒွါရကိုအာယုံထင်လာပြီးတော့အဲ့ဒီမနောဒွါရမှာဖြစ်တဲ့စိတ်တွေနဲ့အာယုံယူတာအာယုံယူတော့စိတ်တွေဖြစ်သွားတာကြတော့မနောဒေါရဝီထီလို့လို့ခေါ်တယ်အ ਨੇ ဆုံးဒါမြင်ကြားနံစာထိတွေးပေါ့ဒီစိတ်6မျိုးအစဉ်ဖြစ်နေပေါ့အဲ့ဒါလေးကိုသဘောပေါက်ပြီးတော့ပြောရမယ်ပထမဆုံးဒီပင်စဒေါရဝီထီမှာဥပမာစကုဒေါရဝီထီမျက်စိနဲ့မြင်တယ်ဆိုရင်စိတ်18ချက်ဖြစ်သွားတယ်အတ္တိဒဘဝင်ဘဝင်ကဆလနာဘဝင်ကုပိစေရာပင်စဒေါရဝိဇံသကုဝိညာဉ်တမ္ပတိဆိုင်တန္တိရဏဝုထောဇောဟာ9ကြိမ်တရာယောဟာ2ကြိမ်ဆိုပြီးတော့အများအပြားဘုန်းကြီးတို့သင်ကြိုသင်ထားတဲ့လူဆိုရင်တော့ဒီအစဉ်လေးတွေကသိနေတယ်အဲ့ဒီအစဉ်လေးကိုအချုပ်လေးရေးပြတာတယ်ဘုန်းကြီးကတိနာဒါပစတန္နာဝုဇတရာယုံဆိုပြီးတော့စာနေရာမှာ9ချက်ပေါ့တရားယုံက2ချက်ပေါ့အဲ့ဒီမှာစလုံးအနီလေးတွေပြထားတယ်သူကဝီဘင်းထွက်တဲ့စလုံးလို့ဒီလိုခေါ်တယ်သူကအရေးကြီးပေါ့ဥပမာဒီမှာစနေခုဒီကနေပြီးတော့သွားမယ်စအဲ့တော့ဒီစတန်နာအဲ့ဒီသုံးလုံးကအရေးကြီးတယ်ဒီပရမဇောပစ္စယနေရတာစဆိုတာစကုဝိညာဉ်တန်ဆိုတာတံပတိဆိုင်နာကတန်တီရဏဓာတ်အနေနဲ့ပြောရင်စကုစကစကုဝိညာဏဓာတ်တံပတိဆိုင်ကမနောဓာတ်ဘုန်းကြီးတို့ဒီဟိုမနောဓာတ်ဆိုတာ၃ခုရှိတယ်ဆိုတဲ့အကြောင်းတံပတိဆိုင်တစ်ခုနဲ့နောက်တစ်ခါတံပတိဆိုင်ကဟိုရင်းပေါ့လေတံပတိဆိုင်စိတ်နှစ်ခုပေါ့ဒီဟိုရင်းထဲမှာအကုသလဝိဘက
စိတ်ထဲမှာတံတိဆိုင်တစ်ခုပါတယ်။တာဟိကုသလဝိပဲအာဟိစိတ်ထဲမှာတံတိဆိုင်တစ်ခုပါတယ်။အဲဒီလိုတံတိဆိုင်နောက်တစ်ခါပင်စဒေါရဝိဇန်းကိုလည်းပဲအဲဒီမနောဓာတ်ခေါ်တယ်ဆိုတဲ့အကြောင်းမနောဓာတ်ကိုအရာခေါ်ရင်၃ခုပေါ့ပင်စဒေါရဝိဇန်းကတစ်ခုတံတိဆိုင်က၂ခုဒါကြောင့်မနောဓာတ်ဆိုတာစိတ်၃ခုကိုခေါ်တာအဲ့တော့တံတိဆိုင်ကဒီနေရာမှာ၂ခုပေါ့ပင်စဒေါရဝိဇန်းကစကုဝဉ္ဇဉ်ရဲ့ရှေ့မှာရှိတယ်ပဆိုပြီးတော့အဲ့တော့ဒီနေရာမှာတံတိဆိုင်၂ခုတော့စကုဝဉ္ဇဉ်စိတ်က၂ခုတံတိဆိုင်စိတ်က၂ခုတန်ဒီရဏစိတ်က3ခုအဲ့ဒီနေရာမှာဓာတ်3မျိုးအဲ့ဒီမှာဆက်နေတယ်စကုဝိညာဉ်ကစကုဝိညာဏဓာတ်တံတိဆိုင်ကမနောဓာတ်တန်ဒီရဏကမနောဝိညာဏဓာတ်စကုဝိညာဉ်နေရာမှာသောဒခန္ဓာဇေဝကာယဆိုတဲ့ဒီလိုဝိညာဉ်ကျန်တဲ့4မျိုးကိုလဲထည့်မယ်လဲထည့်လို့ရှိရင်စကုနေရာလေးမှာစကုဝိညာဏတ္တသောတာဝိညာဏတ္တခန္ဓာဝိညာဏတ္တဇိဝဝိညာဏတ္တကာယဝိညာဏတ္တဆိုပြီးတော့အဲဒီစနေရာလေးမှာ၅ဓာတ်ရှိတယ်။ Now ဓမ္မတိဆိုင်ဓာတ်နေရာကဓမ္မတိဆိုင်နေရာကမနောဓာတ်ဆိုတော့6ခုရှိသွားပြီ။ Now တန်တိရဏအနေစပြီးတော့နောက်ကစိတ်တွေကမနောဝိညာဏတ္တဘုန်းကြီးတို့ဒီဟာအများအားဖြင့်သိပြီးသားတွေပဲဒီစိတ်အားလုံးကိုဓာတ်အနေနဲ့ခွဲပါဆိုရင်ခုနှစ်ဓာတ်ရတာပေါ့စိတ်ဓာတ်ခုနှစ်ခုသကုဝိညာဏဓာတ်သောတာဝိညာဏဓာတ်ကာနာဝိညာဏဓာတ်ဇေဝဝိညာဏဓာတ်ကာယဝိညာဏဓာတ်မနောဓာတ်မနောဝိညာဏဓာတ်ဒါဆိုသကုသောတာကာနာဇေဝကာယကစိတ်နှမျိုးစီပေါ့စိတ်နှမျိုးစီဆိုတော့အဲ့ဒီစနေရာလေးမှာစိတ်10မျိုးရှိမယ်အကုန်လုံးအတွက်ဆိုရင်ငါးဓာရအတွက်စိတ်ဆယ်ခုတော့တံတိဆိုင်ကနှစ်ခုရှေ့ကပင်စဒေါရဝိဇန်တစ်ခုဆိုတော့အဲ့ဒီမှာမနောဓာတ်နာမည်ခန်းတဲ့စိတ်က3ခုအဲ့တော့13ခုအဲ့ဒီ13ကလွဲလို့ကြံသမျှတွေကိုမနောဝိညာဏဓာတ်လို့ဒီလိုခေါ်တော့တာအဲ့တော့ဒီစိတ်ဓာတ်ခုနှစ်မျိုးထဲမှာသဒ္ဒနာဆိုတဲ့ဒီ3ချက်လေးကြည့်ရင်စိတ်ဓာတ်3မျိုးအဲ့ဒီမှာဆက်နေတယ်။စကစကုဝိညာဏဓာတ်တစ်ခု၊တန်ကတံတိဆိုင်မို့လို့မနောဓာတ်တစ်ခု။နာကတန်ဒီရဏ3ခုဒီမနောဝိညာဏဓာတ်ထဲမှာဝင်တယ်။ဆိုတော့အဲ့ဒီမှာမနောဝိညာဏဓာတ်။အဲ့ဒီ3ခုကဓာတ်ချင်းမတူဝင်နေရှင်းနဲ့ဆက်ရှင်းနောက်ဆက်ဖြစ်တယ်။ဓာတ်မတူဘူး။ဒါမှမဟုတ်အာယုံကတူတယ်ရူပါယုံကိုသူအောင်ပြုမှာကိုရူပါယုံဆိုတဲ့အစင်တက်ကမျက်စိဆိုတဲ့စကုဒွါရကိုလာထိလိုက်တဲ့အခါမှာပင်စဒေါရဝိဇန်ကနေစပြီးတော့ဝိသိစိတ်တွေဖြစ်သွားလိုက်တာသူ့ကိုအာယုံယူပြီးတော့ဒီတော့ပင်စဒေါရဝိဇန်ကနေစပြီးတော့စကုညင်နောက်ဆုံးဒရာယုံအတိအာယုံကရူပါယုံပဲအာယုံချင်းတူဝင်မယ်လို့စကုဝိညာဏတံတိဆိုင်တန်ဒီရဏဒီနေရာ3ခုဟာဓာတ်ချင်းမတူစကုဝိညာဏဓာတ်မနောဓာတ်မနောဝိညာဏဓာတ်ဟောဓာတ်3ခုအဲ့ဒီမှာရှိနေအာယုံတူတဲ့ဓာတ်3ခုတက်ကြ꽌နေတဲ့အတွက်ကြောင့်မြတ်စွာဘုရားအဲ့ဒီနေရာမှာသီးသစကုဝိညာဏညာနာဓာတ်ကအကြောင်းမနောဓာတ်လို့ခေါ်တဲ့တံတိဆိုင်ကအကျိုးအဲ့ဒါကိုကြည့်ပြီးတော့စကုဝိညာဏဓာတုတန်တံမျိုးတကားစဓမ္မာဒီလိုဟောလိုက်တာစာလေးကိုကြည့်ပြီးတော့စကုဝိညာဏဓာတုဆိုတဲ့ဒီလိုပါဠိထွက်လာနိုင်အောင်ဘုန်းကြီးတို့ကြိုးစားကြည့်ရအောင်တံတိဆိုင်ကိုကြည့်ပြီးတော့မနောဓာတုယာသူကမနောဓာတ်ဒီတံတိဆိုင်ဆိုတာကဟိုဝီထိချတဲ့အခါမှာနာမည်ပေးထားတာတံတိဆိုင်လက်ခံတဲ့ကိစ္စကိုသူကဆောင်ရွက်တဲ့အတွက်ကြောင့်ကိစ္စနာမည်နဲ့သူကပေးထားတာဒါပေမဲ့ပထမမှာကျတော့တံတိဆိုင်လို့မသုံးတော့ဘူးမနောဓာတ်လို့သုံးလိုက်တယ်။ဘာလို့လဲတံတိဆိုင်ဆိုတာလက်ခံယူနေတယ်လက်ခံတယ်အာယုံကိုလက်ခံနေလက်ခံတော့အဲ့ဒီအာယုံကိုသေချာချာကြာနာနာကိုယ်ကိုပြပြသူမသိဘူးလက်ခံယူနေပဲ။ဒါကြောင့်မနောဓာတ်မနောဆိုတဲ့အာယုံလေးကိုတိခာမတ္တတိယုံမျှတာဖြစ်တယ်အထူးမသိဘူး
အထူးသီးတဲ့စိတ်တွေကြတော့မနောပြင်ဝိညာဏထပ်ထည့်ပြီးတော့မနောဝိညာဏဒီလိုသွားတာ။ဒါကြောင့်တဏ္ဍီရဏနေစပြီးတော့နောက်ကမနောဝိညာဏဖြစ်သွားတယ်။ဘာလို့လဲတဏ္ဍီရဏဆိုတော့စုံစမ်းပြီ။အာယုံကိုစုံစမ်းပြီ။စုံစမ်းရင်သူသိတာပေါ့။ကြာနာနာသိတာပေါ့။ဒါကြောင့်မနောဝိညာဏတက်တဏ္ဍီရဏနေစပြီးတော့မနောဝိညာဏတက်လို့ခေါ်သွားတာ။မနောသိတယ်ဝိညာဏသိတယ်သိသိဆိုတော့တရားရုံးနှစ်ချက်ဆက်တဲ့အခါမှာမြင့်တဲ့အထက်ထွက်တယ်လို့ဒီလိုပြောတယ်မနောကလည်းသိတယ်မနောဝိညာဝိညာဏကလည်းသိတယ်သိနှလုံးဆိုတော့သိသိဆိုတော့ပိုသိတယ်သေချာချာသိတယ်ကြာနာနာသိတယ်အဲ့ဒီအသေးပဲနဲ့တန်ဒီရဏတို့ဝုထောတို့စတယ်ဒီလိုနောက်စိတ်တွေကိုမနောဝိညာဏတန်လို့ဒီလိုစိတ်ဓာတ်ကိုတစ်မျိုးယူလိုက်တယ်နာမတေဆိုင်အခြေအနေတုန်းကမနောတိယုံတော့သေးပဲဝိညာဏအဆင့်ကိုသူမရောက်ဘူးဒါကြောင့်သူကိုမနောတက်ဟုတ်လားစက္ခုဝိညာဉ်ကြတော့သူကစက္ခုဆိုတဲ့ပတာရဒွါရမှာမှီပြီးတော့ဖြစ်ရတဲ့စိတ်မျိုးလို့စက္ခုဝိညာဏတက်ဒီလိုခေါ်တော့ဒါကြောင့်အဲ့ဒီဓာတ်သုံးမျိုးကိုဆက်ရဖြစ်နေတဲ့အကြောင်းကိုပရမဒရဝေဟောလိုက်တာစကုဝိညာဏတ္တသည့်အကြောင်းတံတိဆိုင်တို့ဒီထက်မှာရေးထားတဲ့မနောတ္တသည့်အကျိုးဒါကိုစကုဝိညာဏဓာတုတန်တံမြုဒ္ဒကာသဓမ္မာတန်တံမြုဒ္ဒကာသဓမ္မာကစေတသိက်ကိုပြောတာပေါ့စကုဝိညာဏဓာတ်ဒီစိတ်တွေကိုပြောရင်စေတသိက်ပါတခါတည်းတွဲတွဲဖြစ်လာတဲ့အတွက်ကြောင့်စေတသိက်ပါထဲတန်တံမြုဒ္ဒကာသဓမ္မာစလိုရာဘာပြောလဲစကုညနာတစကုညနာတသည်၎င်းတန်တံမြုဒ္ဒကာသဓမ္မာဒုစကုညနာတနဲ့ရှင်နဲ့စေတသိက်တို့သည်၎င်းအဲ့ဒါအကြောင်းတရားအတွက်ပထမဝိဘတ်နဲ့ကတ္တနဲ့တွားလိုက်တယ်သည်လို့ဘာသာပြန်တယ်ခမစကုညနာတနဲ့ထိုစကုညနာတနဲ့ရှင်နဲ့စေတသိက်တို့သည်အကြောင်းအဲ့လိုဆိုရင်ကိုကနားလဲလိုက်လို့ရှင်စကုညနာတမှာရှင်နိုင်တဲ့စေတသိက်ကတဝစိတ်တာဓာရဏစေတသိက်ခုနှစ်ခုပေါ့ဖတ်တာစေရနာစရဲစေတသိက်ခုနှစ်ခုအဲ့ဒါကစကုညနာတန်နဲ့သူကအတူတူဖြစ်လာတယ်သူတို့ဒီအကြောင်းနောက်တစ်ခါမနောဓာတုယတန်တမျိုးတကနိစဓမ္မာနံနောက်ကပစ္စယုတ်ပံအကျိုးတရားကြတော့တံပရံလို့ခေါ်တယ်တတ်စတုတ္ထိဝိပံနဲ့ရေးရတယ်ဓာတုဆိုတဲ့ပုဂ္ဂိုလ်ကစတုတ္ထိဝိပံတက်လိုက်တဲ့အခါကျတော့ဓာတုရာလို့ဒီလိုပြောတော့တော့မနောတ္တအား၎င်းမနောတ္တဆိုတာဒီနေရာမှာ၃ခုလုံးမရှိဘူးနာမတိတ်ဆိုင်၂ခုပဲယူမှာပေါ့ဘာလို့လဲပြစ္ဆေတော်ရာဝိဇ္ဇကစကုဝိညာဉ်ရှေ့မှာရှိနေတယ်စကုဝိညာဉ်ရဲ့နောက်ဖက်ကမနောတ္တဆိုတာနာမတိတ်ဆိုင်တွေးနာမတိတ်ဆိုင်၂ခုကိုပြောတယ်အဲ့ဒါကိုမနောဓာတုရာလို့ဒီလိုသုံးတယ်နောက်သူနဲ့ရှင်နဲ့စေတသိက်တွေတန်တံမြုဒ္ဒကာနိစ္စဓမ္မာနံဒါတော့တံတိတ်ဆိုင်နဲ့ရှင်တာဆိုရင်စေတသိက်10ခုရှင်ပါဘောဒါဟိုရင်ကိုသင်ကြောသင်ပြီးသားဆိုရင်စေတသိက်10ခုရှိလိမ့်မယ်ခုနကတဝစိတ္တခုနှစ်ခုအပြင်ဝိတေဝိสารအဓိမောက္ခဒီ3ခုတိုးလာမှာပေါ့ဘာလို့လဲတော့စုံစမ်းမိဆိုရင်လက်ခံမိဆိုလို့ရှိရင်စဉ်းစားလာပြီပေါ့အဲ့ဒါတရားကိုစဉ်းစားပြီးမှလက်ခံမှာပေါ့အဲ့တော့ဝိတ္တပါလာစဉ်းစားယုံနေမကောက်ဘူးအပြန်အလှန်တွေးတော့သုံးသက်ဆုံးဖြတ်မှာဟုတ်ဒါကြောင့်တမ္ပတိဆိုင်ပါတယ်အဲတမ္ပတိဝိสารပါတယ်ပေါ့ဝိสารသုံးသက်တယ်နောက်တကလက်ခံမယ်လက်ခံနိုင်လောက်တဲ့ပုဂ္ဂိုလ်ပဲဆိုတော့ဆုံးဖြတ်လိုက်တယ်ဆိုတော့အဲ့ဒီတံပတိဆိုင်ရောက်တဲ့အခိုက်မှာဆိုရင်စေတသိက်10ခုရှင်နေတယ်။အဲ့ဒီစေတသိက်10ခုကိုတန်တံမြုဒ္ဒကာနိစ္စဓမ္မာနံဒီလိုသုံးတာ။ဓမ္မအရာစေတသိက်ပေါ့။အဲ့ဒါအကြောင်းအကျိုးတစုံဖြစ်နေတယ်။ဇဂုညနာဓာတ်နဲ့စေတသိက်ကအကြောင်းတံပတိဆိုင်လို့ခေါ်တဲ့မနောဓာတ်နဲ့စေတသိက်ကအကျိုးဒါကိုပရမတရွဲဟောလိုက်တယ်။တကစိတ်အစဉ်ကိုဆက်ကြည့်မယ်ဆိုရင်တံပတိဆိုင်ဆိုတဲ့မနောဓာတ်ကအကြောင်းတန်ဒီရဏ3ခုဆိုတဲ့မနောဝိညာဏဓာတ်ကအကျို
အဲ့ဒါကိုတန်လေးကိုကြည့်ပြီးတော့မနောဓာတုတန်တံမြုဒ္ဒကာသဓမ္မာပြီးတော့ခုနကတော့စကုဝဉ္ဉေရဲ့အကျိုးအနေနဲ့ကျတော့ဒီတံပတိဆိုင်လေးကိုမနောဓာတုယာတန်တံမြုဒ္ဒကာနိစဓမ္မာနံလို့ဒီလိုထွက်နေတဲ့အပိုင်းပဲအဲ့ဒါကိုခုကအကြောင်းဖြစ်သွားလိုက်တော့ပထမဝိဘတ်နဲ့မနောဓာတုဒီလိုဖြစ်တာပေါ့နောက်တစ်ခါစေတသိက်တွေကျတော့တန်တံမြုဒ္ဒကာသဓမ္မာပထမဝိဘတ်နဲ့ဒီလိုဖြစ်တယ်နောက်ကတန်တီရဏလို့ခေါ်တဲ့မနောဝိညာဏဓာတ်ကအကျိုးတရား။ဒါကြောင့်သူ့ကိုမနောဝိညာဏဓာတုယာတန်တံမြို့တကာနိစဓမ္မာနံဒီလိုသွားတယ်ပေါ့။အဲတော့တဆုံသူကဖြစ်သွားတာ။သက္ခိုလ်ဝိညာဉ်အကြောင်းတံပတိဆိုင်အကျိုးတံပတိဆိုင်အကျောင်းတန်တီရဏအကျိုးအကြောင်းအကျိုးနှစ်ချက်အဲ့ဒါလေးကိုဆိုထားတာပါဠိတော်မှာကဒါတော့ဘုန်းကြီးတို့ပါဠိတော်မှာကြည့်ရင်အနန္တပိစယောတိဆိုရင်သက္ခိုလ်ဝိညာဏဓာတုတန်တံမြုဒ္ဒကာသဓမ္မာသက္ခိုလ်ဝိညာဏတတ်နဲ့သူနဲ့ရှင်နဲ့စေတသိက်တို့ဒီအကြောင်းမနောဓာတုယာတန်တံမြုဒ္ဒကာနိစဓမ္မာနံမနောဓာတ်လို့ခေါ်တဲ့တံပတိဆိုင်နဲ့သူနဲ့ရှင်နဲ့စေတသိက်တို့ဒီအကျိုးပြီးတော့မနောဓာတုယာလို့ဒီလိုသုံးပေမဲ့လို့ဒါမတွေဆိုင်နှစ်ခုကိုဆိုလိုတယ်အဲ့ဒါလေးကိုခေါင်းကြီးတို့မြင်နေရမယ်စိတ်အစဉ်အတိုင်းသွားတာ။သာမညအနေနဲ့ပြောရင်မနောဓာတ်ဆိုတာကပင်စတော်ရာဝေဇန်ကတစ်ခုဒါမတွေဆိုင်ကနှစ်ခုအကုန်လုံးအဲ့ဒီစိတ်သုံးခုကိုမနောဓာတ်ခေါ်တယ်။ဒါပေမဲ့နေရာဒီတာကိုကြည့်ပြီးတော့ရှေ့ကစကုဝိညာဉ်ရှိတယ်နောက်ကမနောဓာတ်ရှိတယ်ဆိုတဲ့နေရာမှာကြတော့ဒီမနောဓာတုယာဆိုတာစိတ်နှစ်ခုပဲကောတံတေးဆိုင်နှစ်ခုပဲပါတယ်။ပင်စတော်တော်ဝိဇာမပါဘူး။အဲ့ဒါအရာကောက်တာသူ့နေရာဒေသကိုကြည့်ပြီးတော့ကောက်မယ်ပေါ့။ဘာလို့လဲပင်စတော်တော်ဝိဇာကစကုဝိညာဉ်နဲ့ပတ်သက်ရင်ပင်စတော်တော်ဝိဇာကအကြောင်းဖြစ်နေတယ်။စကုဝိညာဉ်ကအကျိုးဖြစ်တယ်။ခုစကုဝိညာဉ်ကိုအကြောင်းထားလိုက်တော့ပင်စတော်တော်ဝိဇာအကျိုးထဲမှာမပါနိုင်ဘူး။ဒါကြောင့်မနောဓာတုရာကိုနှစ်ခုပဲဆိုမယ်။အဲ့တော့စနဲ့တန်လေးကိုဒါဝီဘင်းထုတ်ထားတယ်ပါဠိတော်ထုတ်တယ်ဒါလေးကိုဘုန်းကြီးတို့သဘောပေါက်ထားရမယ်အဲနောက်တစ်ခါအဲ့ဒီတန်ဆိုတဲ့မနောဓာတ်ကအကြောင်းနောက်ကနဆိုတဲ့တန်တီရဏမနောဝိညာဏဓာတ်ကအကျိုးဒါလေးကိုသွားတာအဲ့မစေတသိက်တွေပါထည့်တယ်ပေါ့တန်တံမြုဒ္ဒကာသဓမ္မာတန်တံမြုဒ္ဒကာနိစ္စဓမ္မာနံစေတသိက်တွေပါထည့်တယ်အဲ့တော့အဲ့ဒီတံပတိဆိုင်လေးကိုအကြောင်းအနေနဲ့ယူတဲ့အခါကျတော့မနောဓာတုတန်တံမြုဒ္ဒကာသဓမ္မာဆိုပြီးတော့ဒီလိုလှုပ်လိုက်တယ်။အဲတန်တီရဏနဲ့စေတသိက်ကအကျိုးကိုတန်တီရဏစိတ်ကိုဓာတ်အနေနဲ့ပြောပါဆိုမနောဝိညာဏဓာတ်ဖြစ်တယ်။ဒါကြောင့်မလို့မနောဝိညာဏဓာတုယာတန်တံမြုဒ္ဒကာနိစ္စဓမ္မာနံဆိုပြီးတော့အဲ့ဒီအတော်လေးနှစ်ချက်ကိုဘုန်းကြီးတို့ပရမစိတ်သုံးမျိုးကိုနှစ်ချက်ဟောတာကနသဒ္ဒနာအဲ့ဒါလေးဟောတာလေအဲ့တော့စကုဝိညာဉ်နေရာမှာသောဒဝိညာဉ်ပြောင်းလိုက်ရင်အဲ့ဒီတရွဲလာမှာပေါ့သောဒဝိညာဉ်ဒီအကြောင်းသောဒဝိညာဏဓာတ်ဆိုရင်သောဒဝိညာဏဓာတုတန်တမေရုကသဓမ္မာတို့တို့သွားမယ်နောက်ကတံပတိဆိုင်ကိုခုနအတိုင်းပဲမနောဓာတုယာတန်တမေရုကနိစ္စဓမ္မာတို့တို့သွားမယ်ဒါကအဲ့ဒီမနောဓာတ်ဆိုတဲ့တံပိဆိုင်ကအကြောင်းမနောဓာတုတန်တံမြုဒ္ဒကာသဓမ္မာနောက်ကမနောဝိညာဏဓာတုယာတန်တံမြုဒ္ဒကာနိစ္စဓမ္မာနန္ဒာချူအဲ့လိုသွားတာအဲ့တော့ပါဠိမှာကအကုန်လုံးရောပြီးတော့ရေးထားတယ်တော့သောဒဝိညာဏဓာတုနဲ့တစ်ချက်သွားလိုက်မနောဓာတုယာတန်တံမြုဒ္ဒကာနိစ္စဓမ္မာနဒါကမနောဓာတုတန်တမုဒ္ဒကာသာတ္တမှာမနောဝိညာဏဓာတုယာဆိုပြီးတော့အဲ့ဒါတွဲတစ်ခါသွားမယ်။နောက်ဃာနအတွက်တွဲစိန်ဝါအတွက်တွဲကာယအတွက်တွဲဆိုပြီးတော့ငါးတွဲနှစ်ချက်နှစ်ချက်စီဟောသွားမယ်။အဲ့ဒါလေးကိုသဘောပေါက်ဖို့လိုတယ်ဘုန်းကြီးတို့ဒီနောက်ဆုံးကြတော့ပရမတွဲကိုပရမမြင်အောင်ကြည့်လိုက်ရမယ်။ပါဠိတော်ဟောတဲ့အခါတကယ်လို့ဟိုယူရနည်းနည်းလေးခက်နေလို့ရှိရင်တကယ်ပါဠိတော်စာအုပ်ကြီးကိုကြည့်လိုက်ပေါ့ပါဠိတော်စာအုပ်ကြီးမှာဆိုအဲ့လို
နှစ်တွဲတခါတည်းတွဲတွဲသွားမယ်ဆကုဝိညာဏဓာတ်မနောဓာတ်မနောဓာတ်မနောဝိညာဏဓာတ်ဒါတတွဲနောက်သောတာဝိညာဏဓာတ်နဲ့မနောဓာတ်မနောဓာတ်နဲ့မနောဝိညာဏဓာတ်ဟောတော့ဒီလိုနှစ်ချက်နှစ်ချက်သွားအဲ့ဒါကိုဒီဘုန်းကြီးဇေယျတဲ့ကျတော့ပေါင်းရေးထားတယ်သောတာဒီသောတာကိုဘောသောတာဝိညာဏဓာတုပြောစကုဝိညာဏဓာတုလေးကိုကြည့်ပြီးတော့သောတာဝိညာဏဓာတုတန်တမြေကစားဓမ္မအဲ့ဒါလေးကိုဆက်ဟောဖို့နောက်ကမနောဓာတုရာတန်တမြေကနိစ္စဓမ္မနံဒါလေးကြည့်ဟောမယ်နောက်တကမနောဓာတုတန်တမြေကစားဓမ္မမနောဝိညာဏဓာတုရာဆိုပြီးတော့ဒီလိုသောတာအတွက်နှစ်ချက်ဟောမယ်ဂါနအတွက်လည်းအဲ့လိုနှစ်ချက်ဟောမယ်စကုနေရာလေးမှာဂါနလေးပြောင်းလိုက်ပြောင်းပြီးတော့စကုမှာဟောသလိုပဲနှစ်ချက်ဟောမယ်ဇိဝါပြောင်းလိုက်နှစ်ချက်ကာယပြောင်းလိုက်ကာယကျတော့အောက်မှာဆက်ပြီးတော့ရေးထားတယ်ပေါ့ကာယဝိညာဏဓာတုတန်တမြေကစာထံမှာဆိုပြီးတော့ရေးထားတယ်အဲဒီတော့ဒီထိအောင်ပြီးတော့တာပေါ့မနောဓာတုတန်တမြေကစာထံမှာဆိုပြီးတော့ငါးတွဲဟောမယ်အဲငါးတွဲဟောပြီးတော့နောက်တစ်ခါဇောနေရာမှာဟောမယ်အဲ့တော့ဘုန်းကြီးတို့ဒီဇောတွေဟာကုသိုလ်ဇောအကုသိုလ်ဇောအဖျာကတာဇောတွေပြီးတော့ဒီဇောသဘောကဟိုထဲမှာတော့တွေ့ခဲ့ပြီအရှင်တပတ်ကဟောခဲ့တဲ့အာဒီယနာပစ္စည်းတကယ်လို့ဒီဇောကကုသိုလ်ဇောတွေဆိုရင်ဟောကုသိုလ်တွေဆက်ဖြစ်နေတယ်ကုသိုလ်တွေခုနှစ်ကြိမ်ဆက်ဖြစ်နေတယ်အဲ့တော့ပထမဇောပရမကုသိုလ်ဇောကအကြောင်းဒုတိယကုသိုလ်ဇောကအကျိုးတခါဒုတိယကုသိုလ်ကအကြောင်းတတိယကုသိုလ်ကအကျိုးတတိယကုသိုလ်ကအကြောင်းစတုထကုသိုလ်ကအကျိုးစတုထကုသိုလ်ကအကြောင်းပင်စမကုသိုလ်ကအကျိုးပင်စမကုသိုလ်ကအကြောင်းစတ္ထကုသိုလ်ကအကျိုးတခါစတ္ထကအကြောင်းတတ္တမအကျိုးဆိုပြီးတော့ကာမဇောဆိုအဲ့လိုခုနှစ်ကြိမ်ဆက်ဖြစ်ပေါ့ဒါတကယ်လို့ဇန်ဇောဆိုရင်ဇန်နဲ့မှလည်းပဲဥပမာရူပဇန်လေးအရူပဇန်လေးတော့ရူပပထမဇန်လေးဖြစ်လို့ရှိရင်ရူပပထမဇန်ကအကြောင်းနောက်တစ်ခါအဲ့ဒီရူပရဲ့ပထမဇန်ဇောဒုတိယအကျင့်ကအကျိုးအစသည်ဖြင့်ဇန်ဇောတွေလည်းအဲ့ထဲမှာအကုန်လုံးဝင်တယ်။ဒါကြောင့်ဇန်ဇောအတွက်ဟိုဝီဒီထဲမှာရေးချမထားတော့ဘူး။ဒီမနောဒောရာဝေဇံမနောဒောရာဝေထိတာကိုလည်းအတူတူပဲဒါအတွေးစိတ်ကြတော့လေဇောခုနှစ်ကြိမ်ဆက်ဖြစ်ပေါ့ဒါကုသိုလ်တွေဖြစ်တယ်အဲ့လိုဆိုတော့လွယ်လွယ်နဲ့ပြောလိုက်တော့ရှေးရှေးကုသိုလ်ဒီအကြောင်းနောက်နောက်ကုသိုလ်ဒီအကျိုးဒီလိုဟာလေးကိုသွားလိုက်ပေါ့ဒါကြောင့်ပုရိမာပုရိမာကုသလာဓမ္မာရှေးရှေးကုသိုလ်အကြောင်းပစ္စည်းမာနံပစ္စည်းမာနံကုသလာနံဓမ္မာနံသူအကျိုးနောက်တစ်ခါဟောရင်းကိုကြည်လိုက်အဲ့ဒီနောက်ဆုံးဇောလေးကုသိုလ်ဇောလေးဇောတယ်တရားယုံဖြစ်တယ်တရားယုံဖြစ်ရင်နောက်ဆုံးဇောရဲ့အဆုံးမှာတရားယုံကအဖျာကတာဖြစ်သွားပြီတကယ်လို့ဘဝင်ဆိုလည်းအဖျာကတာအဲ့တော့ကုသိုလ်ရဲ့နောက်ဆုံးဇောသည်ကုသိုလ်အကြောင်းတရားယုံဆိုပထမတရားယုံဘဝင်ဆိုလို့ရှိရင်လည်းပထမဘဝင်အဖျာကတာကအကျိုးဒါလေးကိုကြည့်ပြီးတော့ပုရိမာပုရိမာကုသလာထံမှာဟောဒီကုသိုလ်တွေကရှေးရှေးကုသိုလ်အကြောင်းနောက်နောက်တရားယုံဘဝင်ဆိုတဲ့အဖျာကတာကအကျိုးကုဖြာအဲ့နေရာမှာရှိနေတယ်ဘုရိမာဝရိမာကုသလာဓမ္မာပစ္စည်းမာနပစ္စည်းမာနအဖျာကတာနံဓမ္မာနအနန္တရပစ္စည်းနာပစ္စည်းဟောဆိုတာအဲ့တော့ကုသိုလ်ဇောတွေဖြစ်နေဖို့ကုသိုလ်အချင်းချင်းရှေးနဲ့နောက်နဲ့ဖြစ်ပုံကိုတစ်ချက်ဟောမယ်ကုကုပေါ့အဲ့ကုသိုလ်ဆုံးသွားပြီဆိုရင်အဲ့ဒီကုသိုလ်အဆုံးဇောကအကြောင်းအဆုံးဇောလို့တာမညာပြောလိုက်တယ်တကယ်လို့ကာမဇောဆိုရင်တော့တိတိကျကျပေါ့တတ္တမဇောခေါ်တာပေါ့ကုသိုလ်နောက်ဆုံးတတ္တမအကျင့်ဖြစ်တဲ့ဇောဒီအကြောင်းပရမတရားယုံဆိုတဲ့အဖျာကတာဒီအကျိုးကုဖြာအဲ့နေရာမှာရှိတယ်
ကျန်တဲ့နေရာမရှိဘူးဒါမှလို့တရားယုံနေရာမှာတကယ်လို့တရားယုံကြားမနဲ့ဘဝင်ဆိုရင်ဘဝင်ယူလိုက်ပေါ့အဲကြောင့်တရားယုံဘဝင်လို့ဒီလိုခေါ်လိုက်တယ်တရားယုံသို့မဟုတ်ဘဝင်တရားကုပြာအဲတကယ်လို့အာကုတုဆိုလို့ရှိရင်အတူတူပဲပေါ့ဒီတော့ရှေးရှေးအာကုတုတွေရအကြောင်းနောက်ဆုံးအာကုတုကအကျိုးဒါကိုအာကုအာကုရှေးရှေးအာကုတုပုရိမောရိမအာကုဒလာဓမ္မပစ္စည်းမနပစ္စည်းမနအာကုဒလာနဲ့ဓမ္မတွေလို့သွားမယ်အဲနောက်ကတရာယုံကအဖြာကတအဲ့တော့အာကုဖြာပေါ့အဲ့တော့ကုတုကကုကုတစ်ချက်ကုဖြာတစ်ချက်အာကုတုကြောင့်လည်းအာကုအာကုတစ်ချက်အာကုဖြာတစ်ချက်ဟောဒီမှာတင်ချာ၄ချက်အဲ့မှာထွက်နေတယ်ကုအာကုရလို့မထွက်နိုင်ဘူးတို့ကုသူနဲ့အာကုသူကဆက်ရဘယ်လို့မှမဖြစ်နိုင်စိတ်တော်ဝါရဘောင်းလက်ချားတဲ့မှာပေါ်ဝင်နေပါလေချားနေရတယ်သူ့ဝီထိနဲ့သူလာတယ်ကုသူဇောစောတဲ့ဝီထိကတဝီထိအာကုသူဇောစောတဲ့ဝီထိကတဝီထိဆိုတော့ကုသူနဲ့အာကုသူကဆက်ရဘယ်လို့မှမဖြစ်ဘူးဒါကြောင့်ကုအာကုမဖြစ်နိုင်ဘူးဒီလိုအာကုကုမဖြစ်နိုင်ဘူးအဲ့တော့ကုသိုလ်ကနှစ်ချက်ဖြစ်မယ်ရှေးကုသိုလ်အကြောင်းနောက်ကုသိုလ်အကျိုးကုကုတခါအဆုံးကုသိုလ်ဇောကအကြောင်းနောက်ကတရားယုံဘဝင်ကအကျိုးကုပြာဘုကုသိုလ်နှစ်ချက်ထွက်မယ်အာကုသိုလ်ဆိုလည်းအဲ့လိုနှစ်ချက်ထွက်မယ်အာကုအာကုအာကုပြာနောက်တခါဗျာဗျာကိုကြည့်မယ်ဗျာဗျာကြတော့ဘုန်းကြီးတို့ခုနကတော့ဟောဒီအတိတဘဝင်ဘဝင်ကစနဘဝင်ကုပိစေတာပိစောတော်ရာဝဇသုခဝဉ္စံတံလေးနော်ဝုထောတိအောင်တာဖြာ၏ပဲစိတ်တွေဟိုဒီတော့ကုသိုလ်အကုသိုလ်အဖြာတာခွဲကြည့်ပေါ့ဒီတော့ဝုထောတိအောင်ဝုထောတာကမနောတရာဝိဇံဆိုတဲ့အဝိဇံနဲ့မှာပါတဲ့စိတ်ကရိယာအဖြာကတာပေါ့စိတ်ကအတိတဘဝင်ဘဝင်ကစနတို့စသည်တရားဝိဘက်အဖြာကတာ Now ပင်စတရာဝိဇံကြတော့ကရိယာအဖြာကတာပေါ့ဒါကြောင့်တိနာဓမ္မအနေစားပြီးတော့ဝုထောတိအောင်အဖြာဖြာကြီးရှေးရှေးအဖြာကတာဒီအကြောင်းနောက်နောက်အဖြာကတာဒီအကျိုးနောက်တခါဟောဒီဝုထောနဲ့ပထမဇောလေးဒါလေးကိုကြည့်လိုက်မယ်တော့ဝုထောကအဖြာကတာဒီဇောကတကယ်လို့ကုသိုလ်ဆိုရင်ကုသိုလ်ဇောတော့ဖြာကုအဲ့မှာရှိနေတော့ဖြာကုဒီတော့ရှေးရှေးအဖြာကနာသည်အကြောင်းနောက်နောက်အာကုတုသည်အကျိုးဒါမှတကယ်တကယ်ပြောရင်အများကြီးမဟုတ်ဘူးဝုထောလေးပဲရှိတယ်ဝုထောသို့မဟုတ်မနောရဏဝိဇံဘူးဝုထောမနောရဏဝိဇံဆိုတဲ့တရားသည်အဖြာကနာအကြောင်းတရားပထမကုတုဇောသည်အဖြာကကုတုအကျိုးတရားတော့ဖြာကုအဲ့ဒီမှာရှိတယ်တခြားနေရာမရှိဘူးဒီလူဖြာအာကုလေအဲ့နေရာရှိတယ်တကယ်လို့အာကုတို့ဆိုဆိုရင်ဘုဒ္ဓမနောရဝိဇ္ဇံဆိုတဲ့အဖြာကနာသည်အကြောင်းအာကုတို့ပထမဇောသည်အကျိုးဖြာအာကုဒီတော့အဖြာကနာဆိုရင်သင်္ချာ၃ချက်ထွက်သွားမယ်ရှေးရှေးအဖြာကနာအကြောင်းနောက်နောက်အဖြာကနာအကျိုးဖြာဖြာတခါဘုဒ္ဓမနောရဝိဇ္ဇံဆိုတဲ့အဖြာကနာကအကြောင်းကုတို့ပထမဇောကအကျိုးဖြာကုဟုတ်တော်မနောရဝိဇံဆိုတဲ့အဖြာကတာဒီအကြောင်းအာကုတို့ပထမဇောဒီအကျိုးဖြာအာကုဆိုပြီးတော့အဲဇောနေရာလေးနဲ့ရှေ့နဲ့နောက်နဲ့ကြည့်လိုက်တဲ့အခါမှာသင်္ချာ9ချက်ထွက်တယ်ကုကုကုဖြာအာကုအာကုအာကုဖြာနောက်ဖြာဖြာဖြာကုဖြာအာကုအဲ့ဒါဆန္နာကအဲ့ဒီအခုဒီအနန္တပစ္စည်းမှာသင်္ချာသဘောမျိုးထွက်ပြထားတယ်။ကျန်တဲ့နေရာတွေမှာဒီလိုမျိုးထွက်တာမတွေ့သေးဘူး။တကယ်လို့နောက်ဟောရင်ဆိုရင်တော့တွေ့လာမှာပါ။ဥပနိဒိယပစ္စည်းကြောင့်လည်းအဲ့လိုထွက်တယ်။ပုံမှန်ဒီပစ္စယနေရတာမှာသင်္ချာသဘောမျိုးထွက်ထားတာကအနန္တပစ္စည်းရဲ့ဥပနိဒိယပစ္စည်းရဲ့ဒီပစ္စည်းနှစ်မျိုးထွက်တယ်။ဒါမှအနန္တဆိုတော့တမနန္တရနတ္ထိဝိကတပါပါဝင်ပေါ့အဲ့တော့ပထမမှာ
စတန်နာလေးကိုကြည့်ပြီးတော့တတွဲတတွဲနှစ်ချက်ထွက်တယ်နှစ်ချက်ဆိုတော့ဝိညာဉ်၅မျိုးအတွဲ၅တွဲထွက်တယ်အဲ့ဒါပါဠိတော်ဒီလိုဟောတဲ့နေ့ကိုမြင်အောင်ကြည့်သွားပါအဲ့နောက်ကဘုထောမနောရဝိဇာနဲ့တရာယုံအထိကြတော့သင်္ချာခုနှစ်ချက်နဲ့သွားတယ်ကုကုကုဗျာအကုအကုအကုဗျာဖျားဗျာဖျားကုဗျာအကုအကြောင်းကျိုးသွားပေါ့အဲ့ဒါဒီဝိထိသဘောနားလေလို့ရှင်ဘုန်းကြီးတို့ပါဠိတော်ကတလောက်ကြီးမခက်ဘူးဟိုနည်းနည်းလေးနှုတ်တိုးအောင်တော့ရွတ်သွားလိုက်ပေါ့ဖျားကိုပူဇော်တဲ့အနေနဲ့နှုတ်တိုးအောင်ဒါလေးကိုနေ့စဉ်နေ့စဉ်ရွတ်နိုင်သိကောင်းပါပေါ့ဒါကြောင်မရင်နေနေကြတော့ဒီဟိုတန်းလေးတွေပါဠိရမတင်ဘူးဆိုရင်နည်းနည်းတော့ခက်တယ်လို့ပြောရမယ်။ဘုန်းကြီးတွေဆိုရင်အဲ့လောက်လေးပြောလိုက်ရင်သိတယ်သူက။ဘုန်းကြီးတွေကအဲ့လိုတစ်ခေါက်လောက်ဒါရွတ်လိုက်တာနဲ့သူရသွားပြီ။ခုနကုကုလို့ပြောလိုက်တာနဲ့ပုရိမာပုရိမာကုသလဓမ္မာပိစီမာနပိစီမာနကုသလနဓမ္မာနဟောဒီတော့တွေထွက်တော့တာပေါ့။ကုဗျာလို့ပြောလိုက်တာနဲ့ပုရိမာပုရိမာကုသလဓမ္မာပိစီမာနပိစီမာနအဗျာဒါနဓမ္မာနဒီလိုထွက်တာနော်ဘုန်းကြီးတွေကတော့လွယ်တယ်။အဲနည်းနည်းလေးတိုင်းပဲခုနထူးတာလေးရရှေ့ရစကုညနာဓာတုတန်တမြုဒ္ဓကသာဓမ္မာမနောဓာတုရတန်တမြုဒ္ဓကနိသဓမ္မာနာဒါစကုညနာတမ္ပတိဆိုင်ကိုဟောတယ်။တခါမနောဓာတုတန်တမြုဒ္ဓကသာဓမ္မာမနောဝိညာဏဓာတုရတန်တမြုဒ္ဓကနိသဓမ္မာနာဒီဟာကတမ္ပတိဆိုင်ဆိုတဲ့မနောဓာတ်ကအကြောင်းတန်ဒီရဏဆိုတဲ့မနောဝိညာဏဓာတ်ကအကျိုးအဲ့ဒါလေးကိုဟောတယ်အဲ့ဒီလိုပထမတွယ်နားလဲပြီးတော့မှနောက်ကစကုနေရာမှာသောတာလေးပြောင်းလိုက်ခန္ဓာလေးပြောင်းလိုက်ဇေယဝါလေးပြောင်းလိုက်ကာယလေးပြောင်းလိုက်တော့ငါးတွယ်ဖြစ်တော့တာပေါ့အဲ့ဒါကိုပါဠိတော်ကချုံးပြီးတော့ရေးထားပါတယ်ဒီတော့တရားရေးအနေနဲ့ပါဠိတော်ကိုပူဇော်ကြည့်ပါအနန္တပိစယောတိဆိုပြီးတော့စာရဲကိုကြည့်ပြီးတော့တင်ပါတယ်အနန္တပိစယောတိအနန္တရာပစ္စယောတိသကုဝိညာဏဓာတုတံတံပြိုတကသဓမ္မာမနောဓာတုယာတံတံပြိုတကနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောမနောဓာတုတံတံပြိုတကသဓမ္မာမနောဝိညာဏဓာတုယာတံတံပြိုတကနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောအဲ့ဒါကိုတတွဲကိုသိရှာသဘောပေါက်လိုက်ရင်နောက်ကစက္ခုနေရာမှာသောတာလေးပြောင်းပြီးတော့အဲ့ဒီတတွဲကိုပဲကြည့်ပြီးတော့ဟောမယ်သောတာလေးပြောင်းလိုက်အဲသောတာဝိညာဏဓာတုတဲ့ပါသောတာဝိညာဏဓာတုတန်တံပြိုတကာသဓမ္မာမနောဓာတုယာတန်တံပြိုတကာနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောမနောဓာတုတန်တံပြိုတကာသဓမ္မာမနောဝိညာဏဓာတုယာတန်တံပြိုတကာနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောဂါဏပြောင်းမယ်ဂါဏဝိညာဏဓာတုဂါဏဝိညာဏဓာတုတန်တံပြိုတကာသဓမ္မာမနောဓာတုယာတန်တံပြိုတကာနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောမနောဓာတုတန်တံပြိုတကာသဓမ္မာမနောဝိညာဏဓာတုယာတံတံပြိုတကာနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောဇေဝါဝိညာဏဓာတုတံတံပြိုတကာသဓမ္မာအနမနောဓာတုယာတံတံပြိုတကာနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောမနောဓာတုတံတံပြိုတကာသဓမ္မာမနောဝိညာဏဓာတုယာတံတံမြုတ်တကနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောကာယဝိညာဏဓာတုတံတံမြုတ်တကသဓမ္မာမနောဓာတုယာတံတံမြုတ်တကနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောမနောဓာတုတံတံမြုတ်တကသဓမ္မာမနောဝိညာဏဓာတုယာတံတံမြုတ်တကနိသဓမ္မာနံအနန္တရာပစ္စယေနပစ္စယောပုရိမာဘိဒါရီပုရိမာပုရိမာပုရိမာကုသလဓမ္မာပစ္စည်းမာနပစ္စည်းမာနကုသလနာဓမ္မာနံ
อนันตนะรคปิรสับีนาปิสโยปปุุรริมมาาปุปุรริิมมาากุตลาปุธรรมริามาปุปิริสีมามานะันปิสีมานะอภยากตานะธรรมานะอนันตรปิสีนาปิสโยปุริมาปุริมาอกุตลาธรรมาปิสีมานันปิสีมานะอกุตลานะธรรมานะอนันตรปิสีนาปิสโยปิสีปุริมาปุริมาอกุตลาธรรมาปิสีมานันปิสีมานะอภยากตานะธรรมานะอนันตรปิสีนาปิสโยปุริมาปุริมาอภยากตาธรรมาปิสีอมานะปิสีมานะอภยากตานะธรรมานะอนันตรปิสีนาปิสโยปุริมาปุริมาอภยากตาธรรมาปิสีมานะปิสีมานะกุตลานะธรรมานะอนันตรปิสีนาปิสโยปุริมาปุริมาอภยากตาธรรมาปิสีมานะปิสีมานะอกุตลานะธรรมานะอนันตรปิสีนาปิสโยเยไอ้ตดิังเยตังฉันบอกเนี่ยบอกเลยเนาะဒီနောက်ကရေတန်းရေတန်းဓမ္မနဲ့အနန္တရာဆိုတဲ့အပိုက်ကြတော့သူကလက္ခဏာအပိုက်လို့ခေါ်တယ်တကယ်အဲ့ဒီဟာလိုရင်းပဲရေတန်းရေတန်းဓမ္မနဲ့အချင်းချင်းစိတ်စေတသိက်တရားတို့အနန္တရာအခြားမဲ့နိုင်ရားမရှိပဲနဲ့ရေရေဓမ္မစိတ်ဓာတ်စေတသိက်ကဓမ္မအချင်းစိတ်စေတသိက်ဆိုတဲ့နောက်နောက်တော့တရားတွေသည်ဥပ္ပစ္စံတိဖြစ်လာကုန်၏တေတေဓမ္မာဒုရှေးရဖြစ်နေတဲ့စိတ်စေတသိက်တရားတို့သည်အကြောင်းတရားအနေနဲ့တေတံတေတံဓမ္မနံဒုနောက်နောက်ဖြစ်တဲ့စိတ်စေတသိက်တွေကအကျိုးဆိုပြီးတော့အဲ့ဒါကလူရင်းလေးပဲအနန္တပစ္စည်းမှာအဲ့ဒီနောက်ဆုံးမှာဘုရားလူရင်းလေးကိုနောက်ဆုံးမှာထည့်တာအဲ့ဒီဟာလေးကိုရှေးရနေပြီတော့ခန္ဓာဓာတ်၃မျိုးထိုးနေတာလေးကိုပထမဆုံးဟောတယ်နောက်တစ်ခါကုသိုလ်စာတဲ့တရားတွေခုနှစ်ချက်ဖြစ်ပုံကိုဟောတယ်။အဲလူရင်းကနောက်ဆုံးရေတန်းရေတန်းပဲ။ဒါကြောင့်အဲ့ဒါလေးကိုအကိုင်ဟောကြည့်ပါ။ရေတန်းရေတန်းဓမ္မနံအနန္တရာ။ရေတန်းရေတန်းဓမ္မနံအနန္တရာ။ရေရေဓမ္မဥပ္ပဇံတိစိတ်တစေတသိကဓမ္မ။တေတဒေီဓမ္မတေသဒီံတေသံဓမ္မနံအနန္တရာပစ္စေနပစ္စယော။အဲ့တော့အဲ့ဒီရေတန်းရေတန်းဓမ္မနဲ့အနန္တရာလေးကိုကြည့်ပြီးတော့ရှေးရှေးကဖြစ်နေတဲ့စိတ်တရားတွေစိတ်စေတသိက်တရားတွေရှိတယ်တဲ့အဲ့ဒီနောက်ကနေပြီးတော့အနန္တရာအခြားမဲ့တိုက်လို့ဆိုတော့ရေတန်းရေတန်းဓမ္မနဲ့အချင်းချင်းတရားတို့ဤတရားဆိုတာဒီနေရာမှာစိတ်စေတသိက်ကိုပြောတာပေါ့ရုပ်နဲ့နိဗ္ဗာန်နဲ့မပါဘူးအချင်းချင်းစိတ်စေတသိက်တို့ဤတိတိကျပြောရင်အချင်းချင်းရှေးရှေးဖြစ်သောစိတ်စေတသိက်တို့ဤအနန္တရာအခြားမဲ့နိုင်ရေရေဓမ္မအကျဉ်းချင်းတရားတို့သည်အကျဉ်းချင်းတရားဆိုတာဘာတရားလဲဆိုတော့စိတ်ဓာတ်စေတသိက်ကဓမ္မအဲ့တော့စိတ်ဓာတ်စေတသိက်ကဓမ္မစိတ်စေတသိက်တရားဖြစ်ကုန်သောရေရေဓမ္မအကျဉ်းချင်းနောက်ဖက်နောက်ဖက်ကဖြစ်လာတဲ့တရားတို့သည်ဥပ္ပစ္ဆန္တိဖြစ်ပေါ်လာကုန်၏တေတေဓမ္မထိုရှေးရှေးကဖြစ်တဲ့စိတ်စေတသိက်တရားတို့သည်တေတံတေတံဓမ္မနံထိုနောက်နောက်ဖြစ်လာတဲ့စိတ်စေတသိက်တရားတို့အားအနန္တပစ္စေနာအနန္တပစ္စည်းဖြင့်ပစ္စယောကျေစုပြုသည်ဖြစ်၏ဆိုပြီးတော့အကျဉ်းချုပ်အဲ့လိုဟောလိုက်တာအဲ့ဒါကမှဘောကအကျေချဲ့ထားတာအဲ့တော့ဝိသိစိတ်လေးကိုနားလည်အောင်လုပ်ပါစတန်နာအဲ့ဒါလေးကိုငါးတွဲဟောသွားတယ်နောက်တစ်ခါဝုနဲ့စအဲ့ဝုထောနဲ့ဇောမနောဒရာဝိဇံဇောအဲ့ဒါကိုဗျာကုဗျာအာကုအဲ့မှာဟောသွားတယ်နောက်ဇောနဲ့တရာယုံအဲ့ဒါကိုကြတော့နောက်ဆုံးဇောနဲ့တရာယုံတော့ကုဗျာအာကုဗျာတွေလို့ဟောမယ်။ကျန်တာတွေကဗျာဗျာတွေပေါ့။ဒါကြောင့်ကုသိုလ်ဆိုရင်ကုသိုလ်အကြောင်းကုသိုလ်အကျိုးတစ်ချက်ကုသိုလ်အကြောင်းအဗျာကတအကျိုးတစ်ချက်ဒီလိုသွားတာ။အာကုသိုလ်ဆိုလည်းအဲ့လိုနှစ်ချက်အဗျာကတကျတော့သုံးချက်သွားတာပေါ့။ရှေးရှေးအဗျာကတအကြောင်းနောက်နောက်အဗျာကတအကျိုးဒါကရှေးရှေးအဗျာကတဖြစ်တဲ့ဝုထောမနောဒရာဝိဇံကအကြောင်းအဗျာကတနောက်ကကုသိုလ်အကျိုးဆိုရင်ဗျာကုအကုသိုလ်ဆိုရင်ဗျာအကုလို့သွားတာပေါ့ဒါပါဠိတော်သွားတာပေါ့အဲ့ဒီဝိသေကိုဘုန်းကြီးတို့သဘောပေါက်ရင်တော့မခက်ဘူးဝိသေသဘောပေါက်ရင်ခက်တယ်ဒီအနန္တကတိုင်နောက်တစ်ခါအကျယ်ကိုသွားလိုက်မယ်အဲ့ဒါအကျယ်အနေနဲ့ပစ္စယနေတွေသာဟောပြီးရင်အကျယ်ကခုနခုနချင်းနဲ့ထွက်ပါမယ်ခုနပုရိမာပုရိမာကုသလာဓမ္မာပစ္စည်းမာနာပြောတာဒီကနေစတွက်တော့မယ်
ထွက်တဲ့အခါမှာအဲ့ဒီပရမဇိုးအချက်ဖြစ်တဲ့ကုကုပေါ့ပုရိမာဝရိမာကုသလခန္ဓာဒီကြတော့ခန္ဓာနဲ့ဟောသွားမယ်ပစ္စည်းမာနမစ္စည်းမာနကုသလနာခန္ဓာနာအချုပ်အနေနဲ့ကြတော့ရှေးရှေးကုတို့ခန္ဓာသည်အကြောင်းနောက်နောက်ကုတို့ခန္ဓာသည်အကျိုးဒါလေးကိုပရိမာဝရိမာကုသလခန္ဓာပစ္စည်းမာနမစ္စည်းမာနကုသလနာခန္ဓာနာဒီလိုဟောမယ်ဟောပြီးတော့အာသေယနာပစ္စည်းလိုပဲကုတို့ကြတော့ထူးတာလေးကဒီခုနောက်ကမကဝီထီကိုတွားကြည့်လိုက်ပါမကဝီထီမှာပရိကံပကပရိကံဥကဥပ္ပစာရဥပ္ပစာနုကအနုလိုဂောကကုတ္တရဘူးဝောကဝောတံနောက်မကမက်အဲ့ဒီနေရာလေးမှာဟောထားတာဒါအရင်ဘက်ကပြောခဲ့တဲ့လေးချက်ပဲအနုလိုအကြောင်းကုတ္တရဘူးအကျိုးကိုအနုလောမံကုတ္တရဘုဒ္ဓဒါတော့ဒါပတိမဲ့အတွက်ဒီလိုသွားမယ်။တခါအနုလုံကအကြောင်းဝောဒံဆိုတဲ့တခါခိုင်းမဲ့အနာခိုင်းမဲ့အရတ္တမဲ့ရဲ့ရှေ့ကဝောဒံကအကျိုးဒါကိုအနုလောမံဝောဒံနတ္တဒီလိုဟောမယ်။နောက်တခါကုတ္တရဘူကအကြောင်းတောဒပတိမဲ့ရဲ့ရှေ့ကကုတ္တရဘူကအကြောင်းတောဒပတိမဲ့ကအကျိုးကုတ္တရဘူမဲ့ကန္တ။နောက်အထက်မဲ့၃ခုအတွက်ကြတော့ဝောဒနာမဲ့ကန္တ။အဲ့တော့ခုဒီစလုံးအနီလေးရေးပြထားတယ်အဲ့ဒီ၃ချက်၃ချက်ဆိုတော့ပါဠိတော်ဟောလိုက်တဲ့က၄ချက်ဖြစ်နေမှာပေါ့ဘောလဲကုတ္တရဟုကဝောဒံလို့လည်းနာမည်ခံသေးတော့တော့အနုလုံကုတ္တရဟုအနုလုံဝောဒံကုတ္တရဟုမဲ့ဝောဒံဝောဒံမဲ့အဲ့ဒီဟာလေးကိုကြည့်ပြီးတော့ဟောထားတာဘောလို့ဟောတယ်လေအရင်ဘက်ကပြောခဲ့သလိုပဲအနုလုံကုတ္တရဟုဝေါ်ဒံတို့ဒီသင်္ခါရတရားလို့ခေါ်တဲ့ယုံ nant ဓမ္မသင်္ခါရလောကီတရားတွေအာယုံပြုနိုင်တယ်။ဘာလို့လဲတော့ဝိပဿနာရှုတာ။နောက်မဲ့ကြတော့နိဗ္ဗာန်အာယုံပြုနိုင်တယ်။အဲဒါမျိုးအဲကုတ္တရဝေါ်ဒံကနိဗ္ဗာန်ပြုတယ်ပေါ့။ကုတ္တရဝေါ်ဒံကနိဗ္ဗာန်အာယုံပြုသွားပြီ။မဲ့ကလည်းနိဗ္ဗာန်အာယုံပြုတယ်။အဲအနုလုံအနုလုံအနုလုံကြတော့လောကီယုံနာဓမ္မသင်္ခါရတရားတစ်ခုကိုသူအောင်ပြုမယ်အဲ့တော့အဲ့ဒီမှာအနုလုံနဲ့ကုတ္တရဘူးသို့မဟုတ်ဝောဒံသည်ဘုံညင်းတော့တူတယ်ကာမဘုံစိတ်ဖြစ်တယ်ဒါပေမဲ့အာယုံမတူတော့အနုလုံကသင်္ခါရတရားအောင်ပြုတယ်ကုတ္တရဝောဒံကနိဗ္ဗာန်အောင်ပြုတယ်ဒါလိုအာယုံပြသွားတယ်ဒါကိုဘုံတူအောင်ပြလို့ခေါ်လို့အဲ့ဒီမှာတစ်ချက်ဟောတာနောက်ကုတ္တရဝောဒံနဲ့မက်ကိုတွားလိုက်တဲ့အခါကျတော့အာယုံတော့တူတယ်ကုတ္တရဘူးနဲ့ဝေါ်ထံလည်းနိဗ္ဗာန်အောင်ပြုတယ်မက်ကလည်းနိဗ္ဗာန်အောင်ပြုတယ်အာယုံတူတယ်ဒါပေမဲ့စိတ်ဘုံကြီးမတူတော့ကုတ္တရဘူးဝေါ်ထံဒီကာမဘုံသာကာမဘုံစိတ်ဖြစ်တယ်မက်ကလောကုတ္တရာအဝဋ္ဌဘုံလောကုတ္တရာဘုံစိတ်ဖြစ်တယ်အဲ့တော့ဘုံပြားသွားတယ်ဘုံမတူတော့ဘူးအဲ့ဒီလေးချက်ဟောတာဒါကြောင့်ကုကုကိုဒီတော့ဟောလိုက်မယ်အကျယ်ဘက်ကဘုန်းကြီးတို့ဒီခုနအနန္တပစ္စည်းကိုဆက်ကြည့်မယ်ဆိုရင်17စာမျက်နှာနံပါတ်17ကိုကြည့်လိုက်ပါ17ကိုကြည့်လိုက်တော့ပထမဆုံးရေးထားတဲ့အပေါ်ကအဆုံးသောကျင်သောရှေးရှေးသောလောကီကုသိုလ်သော19ခုသည့်အကြောင်းပထမဆုံးကျင်သောနောက်နောက်သောကုသိုလ်20ခုသည့်အကျိုးတို့ဇောနေရာမှာရှင်သောနောက်သောကုသိုလ်တွေကြီးပဲဖြစ်ရမယ်ကုသိုလ်တွေကြီးဖြစ်တော့အကြောင်းဘက်ကယူလိုက်တဲ့အခါမှာလောကီသော19ခုပဲယူတယ်လောကီကုသိုလ်သောကုသိုလ်22ခုရှိတဲ့ထဲကခုနကမက်ကိုကြီးလိုက်မယ်ဆိုရင်မက်ကအကျိုးဘက်သာပါနိုင်တယ်အကြောင်းဘက်ကမပါဘူးဘာလို့လဲမက်ကိုအကြောင်းယူလိုက်ရင်နောက်ကဖို့ဖြစ်သွားပြီမက်ပြီးရင်ဖို့ကုပြာဖြစ်သွားပြီအဲဒီကြတော့ကုကုမဟုတ်နိုင်တော့ဒါကြောင့် message ကိုအကြောင်းဘက်ကနှုတ်ထားတယ်အကျိုးဘက်ကကျတော့ message နဲ့တကွာကုသိုလ်20ခုလုံးအကျိုးတရားဒါကြောင့်အကျိုးကျတော့ကုသိုလ်21ဒီလိုယူလိုက်တာဒါပေမဲ့အကြောင်းဘက်ကယူရင်အဆုံးသောကျင်တော်လို့ဒီလိုယူလိုက်တယ်ဘာလို့လဲကုသိုလ်အဆုံးသောကတကယ်လို့အကြောင်းယူရင်နောက်ကသူ့နောက်ကအဖျားကတလာတော့မှာပေါ့ခုနတရားယုံကုပြာဖြစ်နေတာဒါကြောင့်ကုသိုလ်ကိုအကြောင်းယူတဲ့အခါမှာအဆုံးသောကျင့်တော်တို့ထည့်တယ်
နောက်တစ်ခါအကျိုးဘက်ကကျတော့ပထမဇောကျင်သောပါဇောကျင်သောလို့ဆိုတယ်။ဘာလို့လဲပထမဇောသည်သူကအကျောင်းဘက်ကသာပါနိုင်တယ်အကျိုးဘက်ကမပါဘူး။ဘာလို့လဲဆိုတော့ခုကရှေးရောနောက်ရောကုသိုလ်ဖြစ်ရမှာကို။တော့ပထမဇောရဲ့ရှေးကခုနဝုတ်သောမနောဒရာဝိဇန်ဆိုတဲ့အဖျားကဖြစ်နေတယ်။ဒါကြောင့်ပထမဇောသည်ကုသိုလ်ဤအကျိုးမဟုတ်ဘူး။ဝုတ်သောမနောဒရာဝိဇန်ဆိုတဲ့အဖျားကဤအကျိုးဖြစ်တယ်။ဒါကြောင့်အကျိုးဘက်ကိုကောက်တဲ့အခါမှာပထမဇောကျင်တော့ဒီလိုကောက်ထားတာအဲ့ဒါလေးကိုအကျံမြင့်အနေနဲ့ပရမတာမင်ညာဟောလိုက်တယ်ပုရိမာဝရိမာကုသလခန္ဓာပိစိမာနာပိစိမာနာကုသလနဲ့ခန္ဓာနဲ့ဒီလိုဟောတယ်နောက်တစ်ခါခုနကတော့အနုလုံကုတရဘူးအနုလုံဝောဒံကုတရဝူမဲ့ဝောဒံမဲ့အဲ့ဒီ၄ချက်စိတ်ကခုနဝိသိနေရဆို၃ချက်အဲ့ဒါလေးကိုဟောတာ။ဒါကြောင့်အနုလောမကုတ္တရဗုဒ္ဓအနုလောမဟောတာနဲ့တရားကျတော့တခါတည်းလေးချက်လုံးတခါတည်းတွဲဟောတာပေါ့။ကုသလောကုသလတာမှာကုကုမှာ။ခိုင်ဟောကြည့်ပါတခါကြီး။အနန္တပစ္စေနာပစ္စယောမှာကုသလောဓမ္မော။သင်ပါဗျာ။ကုသလောဓမ္မောကုသလတဓမ္မသာအနန္တရာပစ္စေနာပစ္စယောပူရိမာပူရိမာကုသလာဓမ္မခန္ဓာပစ္စည်းမာနံပစ္စည်းမာနံကုသလာနံခန္ဓာနံအနန္တရပစ္စေနာပစ္စယောအနုလောမကုသရဗုဒ္ဓအနုလောမဝါဒနတကုသရဘုမဂ္ဂတဝါဒနမဂ္ဂတအနန္တရပစ္စေနာပစ္စယောအဲ့တော့အဲ့ဒီကုကုကဘာမှမထူဘူးဟိုတော့ဟိုတော့ကအာတေယနာပစ္စည်းတော့ကုကုပဲရှိရှိကုသိုလ်ဒီအကြောင်းနောက်နောက်ကုသိုလ်ဒီအကျိုးတာမညာအနေနဲ့အဲ့လိုလေပရမချူတာလိုက်ဒါကြောင့်ပရိမာဝရိမာကုသလခန္ဓာပိစိမာနာပိစိမာနာကုသလနဲ့ကနေတို့သွားတယ်နောက်တစ်ခါဘုံတူအာယုံပြအာယုံတူဘုံပြအနုလုံကုတ္တရဝရံမဲ့အဲ့ဒီနေရာလေးမှာဟောထားတာအဲ့လိုဝိသိကိုသဘောပေါက်ရင်လောက်မခဲ့ဘူးဘုန်းကြီးတို့ဝိသိနည်းနည်းလေးတော့ပြန်လေ့လာရတာပေါ့ခုနကမက္ခဝီထီလေးကိုကြည့်တာပါပြရတော့ခုနပင်စဒေါရဝီထီနဲ့မနောဒေါရဝီထီဒီလိုတီနာတာပါစံကနာဒီဟာလေးကိုကြည့်တာပါအဲ့ဒါလေးဆိုရင်ဒီထီအောင်သွားလို့ရတာပေါ့အဲ့ဒီနေ့အဲ့လောက်နဲ့တော်ထားလိုက်ဦးမယ်ဘုန်းကြီးနဲ့ဟိုသွားကြရလေးရှိနေသေးတော့ဒီဒီပစ္စယနေ့တွေတာတော့အကုန်လုံးပြီးခဲ့တယ်ပေါ့ဒါဒီဟိုပညောဝါရမှာကျတော့ကုကုလေးပဲပြီးခဲ့တယ်နောက်တစ်ပတ်ကျမှာအချမ်းနဲ့ကုဖြာတို့ဆက်မယ်ပေါ့